ဒီဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းဆောင်ပါတစ်ပုဒ်ကတော့မင်းအောင်လှိုင်ရဲ့ရုရှားကိုအာကိုလာမှုဟာလက်တွေ့ဆန်ခြင်းလို့သို့မဟုတ်အမြော်မြင်ကင်းမဲ့သောလုပ်ရလို့ဆိုတဲ့ကိုလာစုဝေရဲ့ဆောင်ပါလေးတစ်ပုဒ်ကိုဆက်လက်တင်ဆက်ပေးလိုပါတယ်မင်းအောင်လှိုင်ဟာသူ့လူတွေကိုအကြိမ်ကြိမ်ရုရှားကိုဆေးလွတ်ပြီးရေနံတူးပါချက်ပါဓာမီဩဇာရီလာထုတ်ပါရင်းနှီးမြုပ်နှံကြပါလို့အောက်ကြခံပြောဆိုနေရပါတယ်။အဘဲကြောင့်ကရင်မလင်ကိုထို့သို့အတင်းတွေ့ကပ်နေကြသည်နီးဆိုတဲ့မိကွန်းကိုစင်ကာပူရှိယူဆွတ်အီရှက်သူတေတီဌာနကြီးမှအထက်ပါခေါင်းစဉ်နဲ့ယခုလိုတုံးသက်တင်ပြသွားခဲ့ပါတယ်။ထို့သို့ရုရှားကိုချီးကပ်လာခြင်းရဲ့အဓိကအကြောင်းရင်းနှစ်ရပ်မှာလက်တွေ့ကြကြနိုင်ငံရေးသဘောတရားနဲ့ဘူမိနိုင်ငံရေးသဘောတရားများကြောင့်ဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်ဂျမ်ပတ်စစ်တပ်ဟာတောင်းကျမ်းသူတိုက်ဖြတ်ရေးပြည်ပချင်းချောက်မှုမှာကာဝေးရင်ဆိုတဲ့အကြောင်းပြချက်များနဲ့လက်နက်များမြဲလို့ဝယ်ယူလို့ရှိပါတယ်1988အာဏာသိမ်းပြီးအနောက်နိုင်ငံများရဲ့ပိတ်ဆို့မှုခံခဲ့ရပြန်လို့လက်နက်များဆက်လက်ဝယ်ယူနိုင်ရေးအတွက်တရုတ်ဘက်ကိုချေဦးလွှဲလာခဲ့ပါတယ်မဖြစ်၍သာဝယ်နေရပေမဲ့စစ်ဘုံကျုံများတရုတ်လုတ်လက်နက်များအထူးသဖြင့်တိုက်လေရင်များရဲ့အရေးသွေးပေါ်ကာလကြာမြင့်စွာကပင်စိတ်တိုင်းမကျဖြစ်နေခဲ့ကြပါလေ။ထူးသဖြင့်မြန်မာကိုရောင်းချရမယ့်တိုက်လေရင်များဆိုလျင်အစဉ်လျှော့ချ downgrade ထားလို့ရှိတယ်လို့ယူဆကြောင်းအမိမဖော်လိုတဲ့ဘုံကျုံတဦးကပြောပြခဲ့ပါလေ။နောက်ဆုံးမှာစစ်ဘုံကျုံများကနောက်ထပ်ရောင်းချပေးမယ်သူကိုရှာလာရတော့တယ်လို့ဆိုပါတယ်ရုရှားရှိဥရောပနိုင်ငံများနဲ့မြောက်ကိုရီးယားကိုချီးကပ်ခဲ့ကြပါတယ်။2001ဖေဖော်ဝါရီလမှာထိုင်းနဲ့နေဂျာပြည်ပခါများဖြစ်ပွားလာတဲ့အခါ၎င်းတို့လက်ဝယ်ရှိ F7 11K ဟာထိုင်းရဲ့အမေရိကန်လုံး F16 ဂျက်တိုက်လေယာဉ်များနဲ့မရှင်နိုင်ပဲတိလာကြတဲ့အခါရုရှားရဲ့ MiG-29 တိုက်လေယာဉ်များကို12စီးအထိဝယ်ယူခဲ့ကြပါတယ်။2009ခုနှစ်မှာနောက်ထပ်အစီး20ထပ်ဝယ်ယူရန်ဆွေးနွေးလာခဲ့ပါလေ။ရုရှားတို့အတွက် MiG-29 ဝယ်ယူရန်အဲဂျီးရီးယားနဲ့သဘောတူညီချက်ပြတ်ပြဲသွားပြီးနောက်ပိုင်းပြပသူအရေးအတွက်အများဆုံးရောင်းချရမှုအဖြစ်မှတ်တမ်းဝင်သွားခဲ့တယ်လို့ဆိုပါတယ်။တိုက်လေယာဉ်များသာမကစစ်တပ်ခင်မီရေးနဲ့လေ့ကျင့်သင်ကြားပေးရေးအတွက်ပါရုရှားဘက်လှည့်လာခဲ့ကြပါလေ။ဂျမ်ပတ်မမင်းအွန်လိုင်းကာကွယ်ရေးဦးစီးချုပ်မဖြစ်ခင်ကတည်းကဘုံမောင်ကြီးဟာတန်းရွှေရဲ့သဘောတူညီချက်နဲ့ရုရှားကိုကမ်းလှမ်းခဲ့ခြင်းလည်းဖြစ်ပါတယ်။ဘူတန်းရွှေနဲ့ဘုံမောင်အီတို့နှစ်ဦးစလုံးကတရုတ်ကျောထောက်နောက်ခံပေးထားတဲ့ဗမာပြည်ကွန်မြူနစ်ပါတီနဲ့တိုက်လာရသူများဖြစ်လို့ပြပရန်ဟာဘယ်နေရာကလာမယ်ဆိုသည်ကိုကောင်းစွာသိနာလေထားသူများဖြစ်ကြောင်းအမိမဖော်လိုတဲ့ဘူချုပ်ကပြောပြခဲ့ပါတယ်။2021စစ်အာဏာသိမ်းပြီးနောက်မှာတရုတ်နဲ့ဆက်ဆံရေးဟာကတိကောက်ဖြစ်လာခဲ့ပါတယ်။တရုတ်ဟာမြန်မာနိုင်ငံတွင်းမှာရှိတဲ့၎င်းတို့ရဲ့အကျိုးစီးပွားကိုသာကာကွယ်လူစိတ်ရှိနေတာကိုရိပ်ရှားမိလာတဲ့အတွက်ကြောင့်ဖြစ်ပါတယ်။ထို့အတွက်စစ်ဘုဂျုတ်ကြီးတွေဟာဆရာသမားဖြစ်သူမောင်အေးရဲ့ idea အတိုင်းလက်နက်ထောက်ပံ့နိုင်မဲ့ရုရှားကိုပြန်ပြီးချီးကပ်ဖို့ဆွေးနွေးလာခဲ့ကြပါတယ်။ဂျမ်ပတ်မမင်းအောင်လှိုင်ဟာချားစစ်ဘုံဂျုံများလို့မဟုတ်ဖဲအာနာသိမ့်ပြီးကလေးကတရုတ်တို့တကြိမ်တစ်ခါမျှပင်တွားခဲ့ဘူးခြင်းမရှိမြမာရေးအထုတန်တမန်ဖြစ်သူစွန်ကောရှမ်မဒေါ်ဆန်းစုကြည်နဲ့တွဲဆောင်ခွင့်ရရေးတောင်းဆိုမှုကိုလည်းပယ်ချခဲ့ပါတယ်ရုရှားရဲ့85ကြိမ်မြောက်အောင်ပွဲနှင့်စီးပြပွဲကိုရောက်ရှိခဲ့တဲ့အဂျမ်ပတ်မမင်းအောင်လှိုင်ကိုရုရှားဆွေရပိုင်အာတီရုတ်တန်နဲ့အင်တာဗျူးမှာရုရှားလိုတိုက်လေယာဉ်များရဟယင်များနဲ့ပတ်သက်လို့ကျေနပ်မှုရှိမရှိမေးမြန်းရမှာတကယ်ကိုကောင်းတဲ့ဗျာအရေးသွေးလဲမြင့်တယ်လို့ပြန်ဖြေသွားခဲ့ပါလေမြန်မာရဲ့လေကြောင်းကာဝေးရေးစနစ်ခင်မီရေးအတွက်လဲရုရှားရဲ့အကူအညီကိုတောင်းခံလာခဲ့ပါလေမြန်မာရဲ့ခရိုနီတကြီးတူကလည်းထို့သို့အကူအညီတောင်းရန်တန်းရွှေနဲ့မောင်ရေးအားကြံ့ကြံ့ပေးခဲ့ဘူးတယ်လို့ပြောလာခဲ့ပါလေစစ်ဘက်ရရှိများကိုရေးသွေးမြင့်တင်နိုင်ရေးအတွက်တက္ကရနှစ်ထောင်ကျော်ကာလများမှာမြန်မာစစ်ရရှိထောင်ပေါင်းများစွာဟာတင်နန်းတက်ရန်ရုရှားကိုဆေလွတ်လာခဲ့ပါတယ်။
ထိုတင်နန်းများကိုမင်းအောင်လိုင်ကစော်ခဲ့ခြင်းဖြစ်တယ်လို့သတင်းများထွက်ပေါ်နေပြီးတင်နန်းများမှာစစ်ရေးနည်းပညာဒုံးကျည်နဲ့နျူကလီးယားထိပါဝင်လာခဲ့ပါတယ်ရုရှားပြန်တင်နန်းအချို့ဟာမာယူဟာလေ့လာရေးရုံးမှာတာဝန်ထမ်းဆောင်နေပြီးနေပြီးတော့စစ်ရုံးမှာရှိတဲ့ဗိုလ်ချုပ်ကြီးများကိုကြံဉာဏ်များပေးနေကြပါတယ်ယူကရိန်းရုရှားရဲ့ကြွကြုံမှုကိုထောက်ခံခဲ့ခြင်းဟာလေ၎င်းတို့ကြံဉာဏ်များတစ်စိတ်တစ်ပိုင်းပါဝင်တယ်လို့ရေးဆွေးရပါတယ်စစ်ဗိုလ်ချုပ်များနောက်တိုင်းဒီမိုကရေစီနိုင်ငံများနဲ့မိတ်ဆွေလို့ယူဆထားတဲ့တရုတ်နဲ့အာဆီယံအစရှိတဲ့နိုင်ငံများရဲ့ဖိအားပေးမှုများကိုခံနေရပြီးရုရှားကလက်နက်များဆက်လက်ထောက်ပံ့ပေးနေခြင်းနဲ့၎င်းတို့ရဲ့အာဏာသိမ်းမှုကိုအတိမတ်ပြုလာခဲ့မှုများကြောင့် စစ်ဗိုလ်ချုပ်များအနေငယ်များသာရှိတော့တဲ့မိတ်ဆွေများမှာရုရှားပါဝင်နေပြီဆိုသည်ကိုအတိမတ်ပြုလာခဲ့ကြပါတယ်။ဒေါက်ဆာဆူဂျီကလွှတ်ပေးရေးသူမနဲ့တွေ့ဆုံဆွေးနွေးခွင့်ပြုရန်တောင်းဆိုမှုများနဲ့ရင်ဆိုင်လာရလို့ကုလလုံခြုံရေးကောင်စီမှဗီတိုဆွဲကင်ထားတဲ့ရုရှားဟာစစ်ဗိုလ်ချုပ်များအတွက်ရုရှားအဖိအားများကိုတဖန်ပြန်ပြီးထိန်းချုပ်ပေးနိုင်သူဖြစ်လာခဲ့ပါတယ်။ရုရှားဘက်ကလည်းယူက
ဖို့စိတ်အားထက်သန်လာခဲ့ပါလေ။အနာသိမ့်ပြီးကစားမှာမြန်မာနဲ့ပတ်သက်ပြီးသတိကြီးစွာထားပြီးကြီးညာချက်ထုတ်ပြန်ခဲ့ပေမဲ့ရုရှားဟာယခုအခါနေပြည်တော်နဲ့ဆက်ဆံရေးပုံမူနီးစပ်ရန်ပြောဆိုဆွေးနွေးလိုပုံပြသလာခဲ့ပြီဖြစ်ပါလေ။ယူကရိန်းစစ်ပွဲပြီးနောက်ပိုင်းမှာနှစ်နိုင်ငံစလုံးကိုကဘာကအတူတူနဲ့အနူနူလို့သဘောထားဆက်ဆံလာကြလို့ပို၍ထိဆက်လာကြခြင်းဖြစ်တယ်လို့လက်ရှိစစ်အာဏာသိမ်းအဖွဲ့နဲ့နှိမ့်ဆက်မှုရှိတဲ့အထက်တန်းစစ်ဘက်အရာရှိကြီးတူကဆိုပါတယ်။၎င်းရဲ့အဆိုရရုရှားပေါ်ထားတဲ့စစ်အာဏာသိမ်းအဖွဲ့ရဲ့ policy ဟာဘူမိနိုင်ငံရေးရဲ့စစ်စော်မှုတသက်ကြောင့်ဖြစ်တယ်လို့သိရပါတယ်။စစ်တပ်ဟာထို့သူကရီမလင်ကိုရင်ဖွင့်ကြိုးဆိုလာသည်နဲ့အမျှရုရှားအရှိတောင်အရှနဲ့အိန္ဒိယသမုတ်တရားမှာ၎င်းတို့ရဲ့ဘူမိနိုင်ငံရေးခြေတံလက်တံများဆန့်ထုတ်နိုင်ရေးအတွက်မြန်မာ့ဘူမဟာဗျူဟာရခြေကုပ်ယူလာမဲ့အနေအထားဖြစ်လာပွဲရှိနေပြီးတော့ဒေသတွင်းတင်းမာမှုများဖြစ်လာနိုင်ပွဲရှိပါလေစစ်တပ်ရဲ့ရုရှားပေါ်ချီးကပ်နေမှုဟာမဟာဗျူဟာမြောက်အမှားကျူးလွန်ခဲ့ခြင်းရှိမရှိဆိုဒီမှာမျက်နှာစာတိတိမှာတန်တမန်ခင်းရအပေးယူလိုက်လျောမှုအပေါ်မူတည်နေပုံရပါလေ။သို့သောလောလောဆယ်တွင်အဓိကပါဝင်ပတ်သက်နေသူများဘက်ကထို့သို့ပြုလုပ်မဲ့ရိတ်အယောင်ပြတ်တာလာခြင်းမျိုးမရှိသေးပါဘူး။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။ရုံမှရက်ဆက်အကြမ်းဖက်စစ်အုပ်စုမုတ်ချကြာဆုံးရမယ်။